အားလုံးပဲမင်္ဂလာပါ Lashio Ko Vlogs မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ Google Classroom မှာ assignment တွေကိုဘယ်လိုတင်ရတယ်ဘယ်လိုပေးရတယ်ဆိုတာကို part 2 အနေနဲ့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ Google Classroom part 1ကိုမကြည့်ရသေးဘူးဆိုလို့ရှိရင်လည်း description လေးမှာ link လေးပေးထားပါတယ်အဲ့မှာသွားကြည့်ပေးလို့ရပါတယ် Okay စလိုက်ရအောင်နော်Google Classroom ကိုပထမအောင်ဆုံးဖွင့်လိုက်ပါမယ် Google Classroom ကိုဖွင့်လိုက်ပြီဆိုတော့ဒီမှာကျွန်တော်တို့ class ကိုတွေ့ပါလိမ့်မယ်ဟုတ်ပြီအဲ့တော့ class လေးကိုကျွန်တော်တို့ဖွင့်လိုက်ပါ assignment ပေးပြီဆိုလို့ရှိရင်ဒီအပေါ်မှာ classwork ဆိုတာလေးရှိပါလိမ့်မယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါလေးကိုတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ဒီမှာ plus sign လေးတွေ့ပါလိမ့်မယ် create ဆိုတာလေးရှိပါလိမ့်မယ်ဒါလေးကိုတစ်ချက်ထပ်နှိပ်လိုက်ပါဒါဆိုရင် assignment ပေးရမယ့်ပုံစံအမျိုးမျိုးတွေ့ပါလိမ့်မယ်ဒီပုံစံအမျိုးမျိုးကျွန်တော်တစ်ခုချင်းစီရှင်းပြပေးမှာပဲဖြစ်ပါတယ်ဟုတ်ပြီပထမဆုံးတစ်ခုကိုနှိပ်ကြည့်လိုက်ပါမယ်ဒါဆိုရင် assignment မှာ assignment ကိုကျွန်တော်ခေါင်းစဉ်လေးပေးရပါမယ် instruction ကတော့ကျွန်တော်တို့ပေးလဲရတယ်မပေးလဲရတယ်ဒီမှာဆိုရင်ဒီအောက်မှာကျွန်တော်ဒီဒါလေးတွေရှိပါတယ်ဒီ box လေးတွေကတော့ပထမဆုံးတစ်ခုကတော့ကျွန်တော်တို့ Google Drive က Google Drive ကနေပြီးတော့ assignment လေးတစ်ခုပေးရပါမယ်ကျွန်တော်ဥပမာနမူနာအနေနဲ့ကျွန်တော်တစ်ခုကိုပေးပေးပါမယ်ဒါဆိုရင်ကျွန်တော်တို့ဒီ assignment လေးကိုကျွန်တော်ပေးပြီးသွားပြီဖြစ်ပါတယ်ပြီးတော့ဒီဘက် down လေးကတော့ကျွန်တော်တို့ upload file မှာကိုယ့်ရဲ့ computer ထဲမှာရှိတဲ့ file တွေကိုကျွန်တော်တို့ပို့ပေးမှာပဲဖြစ်ပါတယ်ပြီးတော့ဒီကတော့ add link ဆိုတော့ကျွန်တော်တို့ပေးခြင်းတဲ့ link လေးကိုဒီမှာထည့်ပြီးတော့ပေးလို့ရပါတယ်နောက်တစ်ခုကတော့ဒီမှာ YouTube link လေးကိုလည်းဒီဘက်ပေးမှာထည့်ပြီးလို့ရပါတယ်နောက်ထပ် assignment ပုံစံတွေမှာကျွန်တော်ဒီကောင်လေးဘယ်လိုထည့်ရလဲဆိုတာကိုရှင်းပြပေးမှာပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီမှာ Google Drive တွေကနေကျွန်တော်တို့ assignment လေးတစ်ခုကိုထည့်ပေးလိုက်ပြီပေါ့နောက်ထပ်တစ်ခုလောက်ရမှာအရေးကြီးတဲ့အချက်ရှိပါတယ်ဒီတိုင်းပေးလို့မရပါဘူးဒီမှာကျွန်တော် student can view the file ကျွန်တော် assignment တွေပေးလိုက်တော့လည်းပဲကလေးတွေကဒီမှာဝင်ပြီးတော့ရေးလို့မရပါဘူးကျွန်တော်ဒီ setting လေးကိုပြောင်းပေးရမှာပဲဖြစ်ပါတယ် student can view the file ဆိုလို့ရှိရင်ကျောင်းသားတွေကကြည့်လို့ရတယ်ဒီအဖြေကိုသူတို့ဖြေလို့မရဘူးဒါဆိုရင်ကျွန်တော်ဒါလေးကိုတစ်ချက်နှိပ်လိုက် student can edit file ဒါပေမဲ့ student can edit file လဲကျွန်တော်တို့ရွေးလို့အစင်မပြေပါဘူးကျောင်းသားကျွန်တော်တို့ group work အနေနဲ့ဆိုရင်တော့အစင်ပြေပါတယ်တယောက်ကရေးတယ်နောက်တစ်ယောက်ကရေးလို့ရှိရင်လည်းပထမတစ်ယောက်ရေးတဲ့ဟာတွေကပြတ်သွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တစ်ယောက်ကိုကျောင်းသားအကယ်၍10ယောက်ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့10ယောက်စီကိုကျွန်တော်တို့ပို့ပေးမယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော် make a copy for each student ကိုနှိပ်ပါပြီးပြီဆိုတာနဲ့ဒီဘက်ပေါ်တောင်းလေးမှာကျောင်းသူကျောင်းသားတွေကိုရွေးပေးရမှာပြအောင်ကျောင်းသားဥမာ10ယောက်ရှိတယ်ဆိုပါစို့ကျွန်တော်ဒီမှာတော့1ယောက်ပဲရှိတာပေါ့လေ10ယောက်ရှိတယ်ဆိုလို့ရှိရင်ဘယ်သူ့ကိုပေးမှာတော့ပေါ့ဒီမှာကျွန်တော်နာမည်လေးတွေဒီမှာ tick လုပ်ပြီးလို့ရပါတယ်ပြီးပြီဆိုတော့ကျွန်တော် point ဘယ်လောက်ပေးမှာတော့100ပေးမှာလားဒါမှမဟုတ်ရှင် ungraded ပဲထားချင်တာဒါတော့ကိုယ့်ရဲ့သဘောပေါ်မှာပဲမူတည်ပါတယ်ပြီး due date ကတော့ဘယ်နေ့မှနောက်ဆုံးဒီ assignment ကိုထပ်ပေးရမယ်ပေါ့နော်ဒါမှကျွန်တော်ဆိုတော့25ရက်နေ့မှထပ်ပေးရမယ်ဆိုရင်ရွေးချက်ပေးလိုက်ရုံပါပဲဟုတ်ပြီဒါကတော့ပထမတစ်ခုပါပြီးနောက်ထပ်ဒုတိယတစ်ခုကိုပြဒုတိယတစ်ခုကတော့ quiz assignment ပေါ့quiz assignment ကိုရွေးလိုက်ပြီဆိုတော့ကျွန်တော်ဒီမှာ Google Form ကိုရောက်သွားမှာပဲဖြစ်ပါတယ် Google Form နဲ့ပတ်သက်ပြီးတော့ကျွန်တော်ဗီဒီယိုလေးလုပ်ထားပေးတာရှိပါတယ်အသေးစိတ်ကိုသိချင်တယ်ဆိုရင်တော့ကျွန်တော် link လေးကိုပေးထားပါတယ်အဲ့မှာသွားပြီးတော့ကြည့်ပေးလို့ရပါတယ်ဒီကတော့ quiz view ဆိုတဲ့အတွက်ပေါ့ဒါလည်းကျွန်တော်ဒီမှာ demo quiz လို့ပဲကျွန်တော်ဒီမှာခေါင်းစဉ်ပေးလိုက်ပါမယ်ဒီမှာကျွန်တော်တို့ပေးခြင်းတဲ့သင်ခန်းစာနဲ့ပတ်သက်ပြီး multiple choice လေးတွေခဏစစ်ချင်တယ်ပေါ့သူတို့ဘယ်လောက်ရမရဆိုအလေးကျွန်တော်ဒီမှာလုပ်လို့ရပါတယ်ဟုတ်ပြီကျွန်တော် assignment ပေးရတော့စောစောကပေးတဲ့ပုံစံအတိုင်းပဲဒီမှာကျွန်တော် schedule တွေရွေးပေးလို့ရမယ်ပြီးတော့ဒီမှာကျောင်းသားဘယ်သူ့ကိုပေးမှာတော့ကျွန်တော်တို့ရွေးပေးလို့ရမှာပဲဟုတ်ပြီကျွန်တော်ထွက်လိုက်ပါမယ်နောက်တစ်ခုကိုပြပါမယ်နောက်တစ်ခုကတော့ဒီမှာ question မှာ question ကတော့ကျွန်တော်တို့မေးလို့ရပါတယ်ဒီမှာဆိုရင်ဥပမာဆိုပါစို့ what is your favorite color ပေါ့တဘောတစ်ခုဒီမှာ short answer နဲ့မေးမှာလား multiple choice နဲ့မေးမှာလားကျွန်တော်ဒီမှာမေးလို့ရပါတယ်လောလောဆယ် ask လို့ပဲကျွန်တော်မေးထားလိုက်ပါမယ်နောက်ဆက်တစ်ခုကိုထပ်ပြီးတော့ပြပေးပါမယ် materials လေးဖြစ်ပါတယ် material ကတော့ဒီမှာလည်းကျွန်တော် demo material လို့ပဲခေါင်းစဉ်လေးပေးထားလိုက်ပါ material ကတော့ကျွန်တော်တို့ကလေးတွေကိုကျွန်တော်တို့ဖတ်စေချင်တဲ့ဟာတွေသိစေချင်တဲ့ဟာတွေကြည့်စေချင်တဲ့ဟာတွေဒီမှာကျွန်တော်တို့ထည့်ပြီးတော့ပေးလို့ရပါတယ်မှာဆိုကျွန်တော်ဘယ်ကနေပေးမှာတော့ဆက်စွာပြခဲ့တယ်လို့ပဲ Google Drive ကနေပေးမှာလား computer တွေကနေပြီး upload လုပ်မှာဒီမှာတော့ကျွန်တော်နောက်နမူနာအနေနဲ့ add link ဆိုတာလေးကျွန်တော်ပြပေးပါမယ်ဥပမာဆိုပါဆိုကျွန်တော်ဒီ Cambridge Dictionary လေးကိုကျွန်တော်ဒီမှာသူတို့ link လေးပေးခြင်းတယ်ပေါ့နော်ဒါမှဒီ link လေးကိုကျွန်တော် copy ကူးလိုက်မယ်ပြီးပြီဆိုတာနဲ့ဒီမှာ add link ဆိုတဲ့ဟာလေးရှိပါတယ်ဒီမှာကျွန်တော်တို့ paste လေးလုပ်လိုက်ပါ paste လုပ်ပြီးရနဲ့ add link ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်သူတို့ရဲ့ဒီ link လေးကိုတွားပြီးတော့ direct dictionary မှာတွားပြီးတော့ကြည့်လို့ရဥပမာဆိုတော့ကျွန်တော်တို့ YouTube link လေးပေးတယ်ဆိုပါဆိုဒီမှာဆိုလို့ရှိရင်ကျွန်တော် YouTube link ပေးနည်းလေးကိုကျွန်တော်ပြအောင်ဆိုရင်သူတို့ကြည့်စေချင်တဲ့ YouTube ကိုတွားပေးပါပေါ်ဟာလေးကိုကျွန်တော် copy ကူးလိုက်ပါ copy ကူးပြီးဆိုတာနဲ့ဒီမှာပြန်သွားပြီးတော့ဒီ search ထဲမှာ paste လေး URL လေးကို paste လုပ်ပြီးတော့ဒီဘက်ဘေးက search လေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့ YouTube video လေးကဒီကိုရောက်သွားမှာပဲဖြစ်ပါတယ်ပြီးပြီဆိုတာနဲ့ဒီတောင်းလေးမှာ add video နှိပ်လိုက်ပါဒီမှာဆိုလို့ရှိရင်ကလေးတွေကိုဆရာဆရာမကြည့်စေခြင်းနဲ့ဖတ်စေခြင်းနဲ့လေ့လာစေခြင်းနဲ့ file တွေကိုဒီမှာထည့်ပြီးလို့ရပါတယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာဆက်စွာပြခဲ့တဲ့အတိုင်းပဲ post ကိုနှိပ်လိုက်ပါမယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ကျောင်းသား account နဲ့ဝင်ပြပေးပါမယ်ဒါဆိုလို့ရှိရင်တော့ဒါကျောင်းသား account နဲ့ကျွန်တော်ဝင်လိုက်တာပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဝင်ကြည့်လိုက်ရအောင်ဒီမှာဆိုလို့ရှိရင် materials တွေဒီမှာရောက်နေပါပြီ materials တွေကျွန်တော်တို့ဆက်စွာပို့ထားတဲ့ material ကိုကျွန်တော်တစ်ချက်လောက်ဒီမှာဝင်ကြည့်လိုက်ရအောင်ဒီမှာဆို Cambridge Dictionary ဒါလေးကိုတစ်ချက်နှိပ်ကြည့်လိုက်မယ်ဆိုရင်ဒီမှာ dictionary ကိုတန်းပြီးတော့ရောက်သွားမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီမှာ YouTube link လေးပေးထားပါတယ်ဒါလေးကိုနှိပ်လိုက်ပြီးဆိုတာနဲ့ဆရာကြည့်စေချင်တဲ့ YouTube ကိုဒီမှာတန်းပြီးတော့ရောက်သွားပြီမှာပဲဖြစ်ပါတယ်
ဟုတ်ပြီနောက်ထပ် assignment ပေးထားတဲ့ဆရာပေးထားတဲ့ assignment လေးနောက်ထပ်တစ်ခုရှိပါသေးတယ်ဒါလေးကိုထပ်ပြီးတော့နှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်ဒီမှာ what is your favorite color ဒီမှာအဖြေကိုရေးပေးပါတယ်အမှဆိုလို့ရှိရင်ဒါ turn in ပြီးပြီဆိုတာနဲ့ဒီမှာအဖြေကိုတင်ပေးလိုက်ရုံပါပဲတင်ပါလားတင်မယ်ဟုတ်ပြီအဲဆိုရင် turn in ကိုနှိပ်လိုက်ပါဒါဆိုရင် assignment လေးကတင်ထားပြီးသားလေးဖြစ်သွားပါလိမ့်မယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် tutorial ဗီဒီယိုလေးလုပ်စေချင်တာလေးရှိလို့ရှင်လဲ comment box လေးမှာအချက်ပြုရေးသားပေးလို့ရပါတယ်အားလုံးနောက်ဗီဒီယိုမှာပြန်ဆုံကြမှာနော် bye bye